အဲ့ဒီတော့ကျွန်တော်တို့ပန်းပွင့်လေးလို့ခေါ်ပြီးတဲ့အချိန်မှာတောက်ကလောက်ကလေးကိုကျွန်တော်ခေါ်ပါမယ်တောက်ကလောက်ကလေးကိုစားအုပ်ဒီအလဲကောင်ဘဲဦးလေးကိုထည့်ပါမယ်အဲ့တော့မူလပုံကိုတိုက်တယ်ဘာကိုကလစ်နှိပ်လိုက်တယ် selection ဖြစ်နေတဲ့ပန်းပွင့်ကို control d နှိပ်ပြီးတော့ဖြောက်လိုက်တယ်ပုံကိုချုပ်လိုက်တယ် control minus နဲ့အဲ့ဒီမှာတောက်ကလောက်ကလေးမြင်ရပါပြီနံပါတ်6အဲ့ဒါကို zoom to နဲ့ကျွန်တော်တို့မှန်ဘူးလေးနဲ့သူ့ကိုပုံကြီးချဲ့လိုက်ပါတယ်ဒါမြင်ရပါပြီအဲ့ဒါကိုကျွန်တော်တို့ကဘာနဲ့သွားလဲဆိုတော့ဒီမှာကရှိတ်တွေဘေးနားမှာအရိတ်တွေပါနေတယ်အဲ့တော့ကျွန်တော်တန်လိုက်ကန်နီးနဲ့သွားပါမယ်အဲ့ဒီမှာတူးပေါက်ဆဲရနေပြီးတော့မှ magic လာဆိုတူးဆိုတဲ့ဒါလေးနဲ့ကျွန်တော်တို့ကတ်ပါမယ်ပထမဆုံးကျွန်တော်တို့ကလစ်နှိပ်လိုက်တယ်ပြီးရင်ကျွန်တော်တို့ကလစ်နှိပ်နေပြီးသွားပါတယ်သူအနေနဲ့သူပြေးကတ်သွားတာနှိပ်เสียမလို့တချို့နေရာကျတော့ဘောက်ကိုရွှေ့လိုက်တာနဲ့သူကသူသွားပြီးပြေးကတ်နေတယ်ကလစ်မနှိပ်ဖက်နဲ့ပြေးကတ်နေပါတယ်နည်းနည်းလေးနေရာချင်းတဲ့နေရာတော့ပဲကျွန်တော်နှိပ်ခဲ့ပါတယ်ဒါဆိုရင်ကျွန်တော်တို့ magic lasso tool လို့ခေါ်ပါတယ် magnetic lasso tool လို့ခေါ်ပါတယ်သူကတန်းလိုက်လို့ကတ်သွားတာအစနဲ့အဆုံးနဲ့မိသွားတဲ့အခါမှာ selection ပြီးဆုံးသွားပါပြီဒါကို move tool နဲ့ကျွန်တော်တို့ဘဲဥပုံရဲ့အလဲကောင်ကိုဆွဲထည့်လိုက်ပါတယ်ဒီဘဲဥပုံမှာကျွန်တော်တို့တောက်ကလောက်လေးရပါပါပြီ